င်္ဂလာပါခင်ဗျာရဲစော် online piano class ကနေပြီးတော့ကြိုဆိုပါရခင်ဗျာဒီနေ့ရဲစော်ရဲ့ပညာဒါနအစီအစဉ် day 2ပေါ့နော်ဦးဆောင်လိုင်းရေးသားထားတဲ့လွမ်းရဲမပြေတခြင်းရဲ့ day 2ကိုစတင်ပြီးတော့ဒါပြန်လည်အရှင်းပြမှာပဲဖြစ်ပါတယ်ခင်ဗျာပြီးခဲ့တဲ့ day 1မှာတော့ intro 10ပါပေါ့နော်10ပါကိုလေ့ကျင့်ခဲ့ပြီပေါ့နော် fa fa mi အခုကတော့ရဲစော်ကတော့transport ကို plus 4 e key ကိုချိန်လာတာပေါ့နော်လေ့ကျင့်ရလွယ်ကူအောင်ဒါ c key ကိုပဲပြန်ချိန်လိုက်မယ်နော် fa fa mi re fa ဒါ in intro တုန်းကဒါ in intro တုန်းကတီးခဲ့တာကတော့1 2 3 4 fa mi re do fa miဒီအားလေးကိုတီးခဲ့တာပါနော်ဒါလေးနဲ့တီးခဲ့တယ်အခုဒါ day 2မှာဒါ notes စာရွက်ပေါ်မှာ6ဘားမြောက်ကနေပြီးတော့19ဘားထိတီးရမှာပေါ့နော်19ဘားထိကိုတီးရမယ်သူရဲ့အပိုက်ရေတွေကဒါစာသားအနေနဲ့ပြောမယ်ဆိုရင်ဒါမစုံနိုင်မီလားဘွားတွေကဒါပထမအခေါက်ပေါ့နော်ပထမတစ်ခေါက်ကိုတီးမယ်ငါတို့အကြောင်းသားဘဝလဲပြီးတော့ဒါ music ကိုပြန်တီးတယ်ပေါ့နော် music intro 10ပါးကိုပြန်တီးတယ် day 1ကအတိုင်းကိုပြန်တီးပြီးတော့ now ဒုတိယဟို repeat 2လဲကြတော့ဖြူစင်ခဲ့ဆုံးသစ္စာတရားနဲ့အဲ့ဒီစာသားနဲ့အတူဒါဟို repeat 2လဲကြတော့ intro 10ပါးကိုမတီးတော့ chorus ကိုဝင်ဖို့အတွက်ဒါနှစ်ပါးလေးခံပြီးတော့ chorus ကိုဝင်ပါအရင်ဆုံးစတိုင်နဲ့မကျင့်ခင်ကိုဒီတိုင်းအလော့မယ်လိုဒီကိုမက်ထရိုနိုမ်နဲ့အရင်ဆုံးတီးရမှာပေါ့နော်ဒါမှလည်းတကယ်တမ်းတီးတဲ့အခါမှာသူ့ရဲ့လိုချင်တဲ့တန်ဖိုး132နဲ့ကျင့်နိုင်မှာပေါ့နော်ဥပမာဆိုရင်ဒုတိယအကျော်ကိုပြန်တီးမယ်နော်ဒုတိယအကျော်6ဘားမြောက်ပါနဲ့ပြန်စမယ်အဖြူစင်ခဲဆုံး1 2 3 4 1 2 mi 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 sa mi re mi doto to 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 mi so so la so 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 si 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 do re mi re do fa so fa mi re fa so fa mi re so mi mi re do fa fa mi re do la di do di do di pi pi no di chain chang no yi ye le ma o twa ma bo no chorus ko twa ma bo no okay di lo so yin patthama a sin ga roကော့ဒီကိုအရင်ဆုံးပတ္တန်ဟိုစတိုင်နဲ့ဖွင့်ပြီးတော့เนาะအဲကန်ထရီရော့ပေါ့เนาะအမှန်ဆုံးတော့ AB နဲ့လေ့ကျင့်လဲအဆင်ပြေတာပေါ့เนาะကန်ထရီရော့နဲ့ရဲစော်ကတော့ယူပြီးတော့တီးရတာပေါ့เนาะโอเคပထမဦးဆုံးဒါကော့ဒီကိုအရင်ကျင့်မှာပေါ့เนาะတော့တခါနှိပ်ပြီးအစီမံโอเคเนาะဒါပြီးရင်မယ်လိုဒီနဲ့ဟိုဖြည်းဖြည်းချင်းကိုယ့်ကိုဒီမှာမက်ထရိုနိုမ်လေးပေးပြီးတော့ခေါ်လိုက်မယ်အဲ့လိုချင်းမှာပေါ့နော်မက်ထရိုနိုမ်လေးနဲ့ချင်းပြီးတော့မှဒါကိုယ့်ရဲ့ဒီစတိုင်နဲ့စပြီးတော့တီးလို့ရပြီပေါ့နော်โอเคဒီလိုဆိုရင်ရဲစော်တို့ဒါဒီနေ့လေ့ကျင့်ခဲ့တာတွေကိုဒါကိုယ့်ရဲ့ကီးဘုတ်ပေါ်မှာပြန်ပြီးတော့လေ့ကျင့်နိုင်မယ်လို့ရဲစော်ယုံကြည်ပါတယ်ခင်ဗျာပြီးတော့ comment ထဲမှာဒါ notes ကိုလည်းရဲစော်မှတ်နာပေးမှာပေါ့နော်အားလုံးကျွန်တော်ပြောရှင်ကြပါစေခင်ဗျာ